သမီးကဘာပတ်ပြီးလိုက်စားသမီးပြေးကြချက်နေလေးပဲပြေးချင်တာစင်းလေးဆို YouTube channel လေးပြထောင်တာပဲပြီးရရိုက်တယ်ပြီးတော့ရမှသမီး channel လေးမှာတင်လို့ရအောင်ဘယ်က cut neck editing လုပ်ပြရအောင်ခေါင်းစဉ်က title ကဘာလို့ပြရအောင်ကဘာပတ်ရထမင်းစားတယ်